အီရန်အနေနဲ့၎င်းရဲ့အနုမြူရည်မှန်းချက်တွေကိုကန့်သတ်ရေးအတွက်သဘောတူညီမှုရရှိဖို့အချိန်မရှိတော့ဘူးလို့ဒီဇင်ဘာလ12ရက်မှာစစ်မှုထိပ်သီးခုနှစ်နိုင်ငံ G7 ကထုတ်ဖော်ပြောကြားလိုက်ပြီးရုရှားအနေနဲ့ယူကရိန်းကိုကျူးကျော်ပါကကြီးမားတဲ့နောက်ဆက်တွဲတွေကိုရင်ဆိုင်ရမယ်လို့သတိပေးထားခဲ့ပါတယ်ကမ္ဘာလုံးဆိုင်ရာချင်းချောက်မှုတွေကိုခိုင်မာညီညွတ်သောစစ်မျက်နှာတရက်ဖွင့်ဖို့နီလန်းရှာတဲ့အနေနဲ့ကမ္ဘာအချမ်းသာဆုံးနိုင်ငံများမှနိုင်ငံခြားဝင်ကြီးများမှအင်္ဂလန်အနောက်မြောက်ပိုင်းရှိလီဗာပူးမြို့မှာနှစ်ရက်ကြာအစည်းအဝေးကိုကျင်းပခဲ့ကြပါတယ်။ဗီယင်နာမြို့မှာပြန်လည်ပြုလုပ်နေတဲ့ဆွေးနွေးပွဲတွေမှာအလေးနက်ထားစရာဆုံးဖြတ်ချက်နဲ့စစ်ဆန်ညီနိုင်ရေးစပွဲဝိုင်းကိုလာဖို့အီရန်ရဲ့နောက်ဆုံးအခွင့်အရေးဖြစ်တယ်လို့ G7 အစည်းအဝေးကိုလက်ခံကျင်းပတဲ့ဗြိတိန်ရဲ့နိုင်ငံခြားရေးဝန်ကြီးလစ်ထရက်ကပြောကြားခဲ့ပါတယ်။အဲ့ဒီသဘောတူစာချုပ်ကိုလာဆွေးနွေးပြီးသဘောတူဖို့အီရန်အတွက်အချိန်ရှိနေစေဖြစ်ပါတယ်လို့လစ်ထရက်ကသတင်းစာရှင်းလင်းပွဲမှာပြောကြားခဲ့ပါတယ်။ဆွေးနွေးပွဲတွေမှာနောက်ဆုံးထုတ်ပြန်ချက်မှာဖြစ်နိုင်စေအနေထားကအီရန်အနေနဲ့၎င်းရဲ့အနုမြူအရှိန်မြှင့်မှုကိုရပ်တန့်ရမှာဖြစ်ကသဘောတူစာချုပ်ကိုအပြီးသတ်မဲ့အခွင့်အရေးကိုစုပ်ကိုင်မှုဖော်ပြထားပါတယ်။အီရန်နဲ့ကမ္ဘာအင်အားကြီးနိုင်ငံအများအပြားရရှိထားတဲ့2015သဘောတူစာချုပ်ကိုပြန်လည်ချုပ်ဆိုဖို့ဆွေးနွေးပွဲကိုဒီဇင်ဘာလ9ရက်မှာပြန်လည်စတင်ခဲ့ပါတယ်။အမေရိကန်ဟာသမ္မတဒေါ်နယ်ထရန့်လက်ထက်2018ခုနှစ်မှာအဆိုပါသဘောတူစာချုပ်မှနှုတ်ထွက်ခဲ့ပါတယ်။အနုမြူကိုအရက်ဘတ်3အဖြစ်ထုတ်လုပ်ဖို့ဆန္ဒရှိရလို့အီရန်ကပြောကြားထားပေမဲ့အီရန်ရဲ့တန်းစင်ယူရေနီယံစုဆောင်းမှုမှာအရက်ဘတ်3အဆင့်ကိုကျော်လွန်ပြီးအနုမျိုးလက်နက်ထုတ်လုပ်ရာမှာအသုံးပြုနိုင်တဲ့ပမာဏအထိစုဆောင်းနေတာဖြစ်တယ်လို့အနောက်အင်အားကြီးနိုင်ငံတွေကပြောကြားခဲ့ကြပါတယ်။အမေရိကန်သမ္မတဂျိုးဘိုင်တန်ကလည်း၎င်းအနေနဲ့အနုမျိုးသဘောတူစာချုပ်ကိုပြန်သွားဖို့အစဉ်အသင့်ဖြစ်နေတယ်လို့ပြောကြားထားပြီးအီရန်တာဝန်ရှိသူတွေကလည်းကတိပေးထားတဲ့ဆွေးနွေးပွဲနဲ့ပတ်သက်ပြီးမိမိအလေးနဲ့ထားတယ်လို့ပြောကြားလျက်ရှိပါတယ်။အီရန်မှာယခုနှစ်အစောပိုင်းကရရှိခဲ့တဲ့တိုးတက်မှုတွေကိုဒုံရင်းအနေထားပြန်ရအောင်လုပ်နေတယ်လို့ဆွဆွဲခံထားရပြီးအချိန်ဆွဲနေတယ်လို့ဝေဖန်ခံနေရပါတယ်။ဒါ့အပြင်အဆိုပါ G7 အစည်းအဝေးမှာအီရန်ကိုသတိပေးခဲ့ရုံသာမကယူကရိန်းနယ်စပ်မှာစစ်သားများပို့ဆောင်ထားတဲ့ရုရှားကိုလည်းသတိပေးခဲ့ပါတယ်။ဗြိတိန်ဟာလာမယ့်နှစ်ရဲ့ G7 ဥက္ကဋ္ဌကိုဂျာမနီနိုင်ငံကိုလွှဲပြောင်းပေးခဲ့ကြောင်းလည်းသိရပါတယ်။